အားလုံးပဲမင်္ဂလာပါရှင် Opera Ghost Story ကနေပြန်လည်ကြိုဆိုလိုက်ပါရယ်ဒီနေ့မှာတော့ပရိသတ်တွေအတွက်စာရေးဆရာစိုးရင်ထွန်းရဲ့ပဝါတထဲဤဂမ်ဘီယာဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်နေပြည်မျိုးစုံတို့ကခြံထိုင်ဖြစ် site ထုတ်ထားတဲ့ဝါတိုင်များနဲ့ဝါဒန်းတို့မှာလိန်ရှက်ရှုပ်ထွေးစွာပေါက်ရောက်နေကြတယ်ကင်းမုံပင်ရောက်ခမရှုပ်ထွေးပင်ပဲရိုက်ပင်တို့ကနေရာအတော်များများယူပြီးပေါက်နေကြသလိုခြံထဲမှာဝေယုံပင်ဥက္ကာအတော်ကြီးမှတန်ဆွမ်းနေတယ်ဆယ်ပေပက်လေများရှိတဲ့ဝါဒနီအိမ်လေးရတဲ့အမိုးကများအောင်မမြင်ရအောင်ထုံတွေပင်တို့ဖုံးလွှမ်းပေါက်ရောက်နေတယ်။အသက်25နှစ်ဆွန်းဆွန်းအရွယ်လူရွယ်နှစ်ယောက်ကခြံရှိမှရလိုက်ကြပြီ။တဦးကလက်စွဲအိတ်ကိုလက်နိုင်ပြီးပြန်ပြီးထုတ်လိုက်ရတော်လေးနှစ်ချောင်းပါလာတယ်။နှစ်ချောင်းတွဲတော်ထဲမှာတစ်ချောင်းရွေးကင်ပြီးခြံဝမှာဝက်ကမှာတန်ကျိုးနဲ့ခတ်ထားတဲ့တော့ကလောက်ရဲ့တော့ပေါက်မှာထည့်ပြီးဖွင့်လိုက်တယ်။ဖွင့်သွားတဲ့တော့ဖယ်ပြီးတကောက်တော့ပြီးတော့အောင်းလိုက်လာကွာ။အေးခြံထဲကိုနှစ်ယောက်ရှင်ပြီးတော့ဝင်လိုက်ကြပြီခြုံရွယ်တို့လိန်ဆက်နှွေးတက်နေတဲ့တဲ့အိမ်ကလေးရဲ့ရှေ့မှာရှန့်လိုက်ပြီးတော့တန်တစ်ချောင်းနဲ့တကားတော့ဖွင့်ငါတွန်းပြီးတော့လှမ်းဝင်လိုက်ကြတယ်ဟာငိမ့်မိရဲ့မင်းအိမ်ကအပြင်ဘက်ကကြည့်တော့ခြုံပုတ်လိုပဲအဲ့ဒီအထဲမှာကြာတော့လေတာနာတာပဲကွာအေးငါပြန်ရောက်မှရှင်းထားတာအခင်းရောပစ္စည်းတွေရောပဲနေရာလေးလည်းကောင်းတယ်ခြံမြေလည်းကျေသားပဲမင်းတခုခုစိုက်ပါလားအေးအပင်ဆောင်အောင်စိုက်မယ်ဒီအင်ကိုထားပြီးဟိုဘက်မှာပြင်ထောင်သွမုန်းနဲ့တောင့်တောင့်လေးစောင့်မယ်။ကြဲကြဲစောင့်နှစ်ထပ်လို့ကွာ။ဒါမှမင်းကလေးတွေရအဆင်ပြေမှာ။အေးကဲလာခြံနေကြည့်အောင်။မင်းမင်းကအောင်းလိုက်ကိုခေါ်ပြီးအင်ကလေးထဲမှာထွက်ပြီးခြံနေကိုရှောင်လာကြတယ်။မြရိုင်းပင်တွေကအတော်ရှည်နေလို့ဝါးတော့နဲ့ရရင်ရှောင်လာကြတယ်။ကိုကိုပင်ကြီးသုံးလေးပင်နဲ့ငပြောတအုပ်ကိုလွန်ပြီးတော့ထွတ်ထွတ်ချာချာပြမြရိုင်းပင်လည်းမရှိတဲ့မြေကွက်လက်ပြောင်ပြောင်ရဲ့အနောက်ရောက်တော့အဲ့ဒီနေရာပဲအောင်းလိုက်။ငါပြောတဲ့ငါပြောဒေဝီအပင်နေရာ။အခုတော့အပင်ဟောပါတူပြီးမြေအသက်ဖို့ထားတာ။မင်းတို့ကူညီလို့ပေါ့။ငိမ့်မင်းဟာမတီကောင်းမပြောင်းကောင်း။မင်းတတော်ကိုကန်ကောင်းလို့ဆရာရွှေမင်းနဲ့တွေ့တာ။အေးကွာ။ငါအတွက်တော့ပြောစရာအဖြစ်ထူးတစ်ခုပဲ။မလုပ်ကောင်းတဲ့အလုပ်ကိုလုပ်မိတာ哦။စကားပြောရင်းနဲ့ချမ်းကိုတပတ်ကြည့်ပြီးတဲ့အင်ကလေးကိုပြန်လာကြတယ်။တဲပေါ်မှာခဏနားပြီးတဲ့အင်ကလေးကိုတကားပိတ်ခြံတကားအောင်ပါတော့ပြန်ခတ်ပြီးတငယ်ချင်းနှစ်ယောက်တမန်စိတ်ကိုပြန်ဆင်းလာကြတယ်။တမန်နဲ့တာကြီးပိုင်းကိုပြန်ကူးကြပြီးစိုက်ကယ်စီးပြီးတော့ဒလတမောစိတ်ကိုပြန်ရောက်ကြတယ်။အဲဒီမှာတမောစီးကရန်ကုန်ပန်းစိုးရဲမှာတင်ငန်းကျုံကိုဘတ်စကားစီးရအောင်မယ်။ငိမ့်မင်းကရန်ကုန်နဲ့ရောအွန်လိုင်းနဲ့တွားရောက်ခဲ့တဲ့စိတ်ကြီးခဏောင်တူနေပါကင်းကွာခဲ့တာက၃နှစ်ကြာကြာကြာပါတယ်။တလောဝတာခြံရှင်းရန်တစ်ခေါက်နဲ့အခုအွန်လိုင်းနဲ့တစ်ခေါက်ရောက်ဖြစ်တဲ့စိတ်ကြီးခဏောင်တူမှချမ်းမြေကိုငိမ့်မင်းရဲ့အဖေနဲ့အမေကဝေယူထားပြီးစံဆက်ကုံဆက်မြေဟောင်းဖြစ်လို့ခြံဆိုင်ပြုတ်ရန်စိတ်ကူးကြတယ်။အဲ့ဒီချိန်ကမြေစည်းရလည်းပေါ်တယ်။အရက်ဒေသရဲ့လမ်းပန်းတွေကလည်းတက်သားတသားတွေဖြစ်ပါတယ်။အခုလိုကွန်ကရစ်ခင်းလန်းတွေမဟုတ်သေးဘူး။စိုက်ကဲမရှိစိုက်ကားမရှိကားလည်းမရှိသေးချိန်ဖြစ်ပါတယ်။ငိမ့်မင်းကတက္ကသိုလ်မှာတတိယနှစ်ကျောင်းသား။မိဘတွေကတင်ကြီးစည်းထဲမှာဖက်နှက်မျိုးစုံနဲ့ချင်အောင်ချုပ်ထေရီအိယာခင်အဆောင်မျိုးရောင်းကြတဲ့ဆိုင်ကြီးတွေရှိပါတယ်။တာသမီးကငိမ့်မင်းတယောက်တည်းဒီတော့ပြီးပြည့်စုံပြီးလူတားရတဲ့ငိမ့်မင်းဖြစ်ခဲ့တယ်။အပေါင်းအသင်းတို့ရဲ့ဦးစားပေးနေရပေးချင်လဲခံခဲ့ရတယ်။ဘသူမှတားမြင်ခြင်းကန့်ကွက်ခြင်းမရှိဘူး။မြောက်ပင့်ထိုးသူများသာဝိုင်းလေခဲ့တယ်။ကျောင်းသားဘဝငယ်သူတွေဖြစ်လို့အကျောင်းရာတိုင်းကိုလေ့လာစူးစမ်းကြတယ်။ငိမ့်မင်းနဲ့အတွေ့များသူတွေကအွန်လိုင်းအဝင်းကိုငိမ်မောင်တို့ပဲဖြစ်ပါတယ်ဝင်းကိုနဲ့ပတ်သက်ပြီးចောင်းသားမဟုတ်တဲ့တိုးမြင့်နဲ့တည်ကျွမ်းကြရတယ်တိုးမြင့်ကအသားမဲမဲလက်ပြန်ကုန်းကုန်းအရက်ကထိုးဝါလိုရှိရှိရုပ်ကလည်းကြမ်းကြမ်းဖြစ်ပါတယ်ဒါပေမဲ့တိုးမြင့်ရဲ့ဇနီးမယားကဖြူဖြူနုနုရှင်ကြီးတိမ်မွေ့ချောမောသူလည်းဖြစ်ပါတယ်ကိုတိုးမြင့်နဲ့မဝင်းသူနဲ့ဘလို့ညားခဲ့တာလေးဗျာအေးဒါစိတ်ဝင်စားစရာပေါ့ကွာအကိုဝင်းကိုပေါင်းနေရပီယာစီလူချင်းလိုပဲကွာအကူရဲ့ရုံးတဲ့ပုံတံနဲ့မဝင်းသူဟာဘဲကြိုက်မှလဲကွာအကူကတော့မဝင်းသူအတိလဲပဲအဲ့တော့ဆရာကောင်းရှာတာပေါ့အဲ့ဒီဆရာပေးတဲ့နေရာဒီလိုကွာစိတ်ကြီးခဏောင်တူတို့ရဲ့စက်ကုန်းပိုင်းမှာခြံဝန်းကျက်ကြီးထဲမှာဝါခဲတနည်းမို့ဝါထရံကတက်သားတိုင်နဲ့ဆယ်ပေပက်လဲအရင်တက်တက်ရဲ့ကလေးတလုံးအဲ့ဒီတဲ့ရင်ကလေးမှာလူငယ်တဦးကရောက်ရှိနေထိုင်ပြီးခြံထဲမှာလူငါးများနဲ့မြေရိုင်းတွေကိုရှင်းကြတယ်အလုံးမြင်ကလူငယ်လေးတူခြံဆိုင်မလို့ရှင်းလင်းနေတယ်လို့မြင်ကြတယ်။
张贝叶撇落米包里啊，缠身边，还被女撒烟路张边刚刚边拉完嘞。人民啊，缠身的路的毛里身段嘞，因得可怜的们你们为你啊嘛，米瓜果对家庄生来的，厂里头嘛瓦人塞被参加的路赶来的，就等下他人个表兵塞来的，半个夜内是狼狈狈哦，因立马便被拿来的，从身边个表兵塞来大家东也西被撇落，路也没路硬撒烟一段塞过被哦。前年有少文拉比，我表妹晒他那样拉给嘞。卢德燕的二些我表妹啊晒他吧嘞。东也被西北买两三年了，哈，我表妹是哪个？我真昂没。人们啊，我表妹这边了，玩的阿爷撇多嘞。我表妹晒他那个，啥子么岗位晒他了？把门过给开了没有？昂来你们文过路靠边不嘞？没那修了嘛呗？人们呀，俺爹的把人撇的吧没？你忙的 online 啊，收银生的表价平没？文哥话都不好价的价格，没老路昂面啊，那内罗别挂。文哥呀，等下叫我们收银没？明个俺面光搞不身上的嘞。你明个等下进来表你了，爸妈妈表没？看表那边哪趟的嘞？今天龙岩上买了双皮皮，我表平哥来办几皮，等下见面我都提下来的。等下见聊天嘛，你明个不为了保暖呢？过龙过节，阿大爷有一路啊，阿比表姐们是样比比的。我的那班有谁们打老路牙嘞？非得有毛人来没是哦。伢爷阿妈阿我刚给嘛拉洋个土炮路么样骗你路？这个里面个老外面那对你家嘞？三爷拉爷阿内姆你们个给我们塞奶哦。过多面积表他的路呗，我表妹那隔壁其中一家，明个人拉拉呗，我没有塞完啥嘞。老妈妈多么在表皮来脱卡，趁着家里有变白来嘛，表来米嘞。谁记可能多十公斤称的嘛？你没要你让我也学呗。我表皮有名个人拿嘞，我没有人生问啥来路，得先得比表皮皮皮吧嘞。你没老家里的账户，都得眼睛动摇嘞。你比两边老来的过多面积都要大点。先讲我隔壁路的大路，哎嘛学呗。等下见面来对讲，手机可能都变拉开嘞。前年我问别人什么卡晒他嘞，我表妹我先打回进来的。我表妹啊嘞，晒卡晒下面才不比了，人生手边的嘞。这个呢过也妙呢，我表妹我明明是讲表给他，动静动卡是被骗吧嘞。想我妈三到哪路，伢啥啥不，路线也没路呗，心里真讨厌啥都顾手边了，骗你来的。三号牌也嘛爱表多嘞，等一个礼拜得来没有得咩啊？他们等一起吹龙井嘞，把碗里那盘茶杯，两来单卡烟多嘞，那么忙视频试试机，俺两家嘞平时没这口气嘞，忙起，哎，看来的单也算啥么？还没压力叫，你们嘛不是哈比咯？俺熬多嘞，忙起，这位有表表路，谁雇人来？阿后么么？忘记了，地位有个标准，地位要谁说嘛？人民嘛，明明哪里表面是干的，还没有家伙，硬硬摸摸撇多嘞。地位多没忘记，明明哪里啊，弄设备，硬包嘛变身多嘞。人民嘛，过得吃多没，哎呀嘛，冷落多嘞，硬的干嘞，背裂的。哎呀嘛，他比人哪的，啊啥比啥物变来的？人家硬没提嘛，明明哪里有比人的没嘞？地位的。别啊嘞！听你阿个三三好你啊，欧啥上路把路面信你的啦？别把文件也表示个密码嘞，欧啥带细的路么把把哦？听你阿个三年也秒呢，东阳的请假呢，我表兵是个表演李正秒伢撇把嘞。小苗文把呢老，别嘛先借个利率啊，万万十三年属于不为那把没路表你的呀，没动那边。人民啊，我表妹那么轻松也不咯，对象咋受伤起来的？我表妹啊，不比人生你的路，离别两年早，我表妹都个老伤寒个，我表妈也对女的来唱个里老伤你的路咯，都为哪里路干冷的路？人民也是的，我对不你的，看那咋嘛？明啊不哪哪的，我是个体面骗你呗。人民那么的看那看东阿妹么多么真呢？一旦出表来的，可等等来买的人啊，那看我个路子在的路都会回来的。
ရှေ့မှာငါပြောပင်ရဲ့ပင်စီတစ်ဖက်မှာမပီဝိုးတော်အရှိတကုတ်ညီမရဲ့နှုတ်မှာအေဆိုတဲ့အတန်ကြောင့်အရှိကပျောက်ပြဲသွားတယ်ငါပြောပင်ကိုလှဲ့ပတ်ကြည့်ပြီးခက်တွေ့တွေ့နဲ့ပြန်လာခဲ့တယ်အလဲကြောင့်တော်ဝင်မပြတ်တဲ့လှဲ့ပတ်မှုကနေ့ဖြစ်ခြင်းနဲ့ညဖြစ်ခြင်းပဲတနေ့တာအကုန်ဆုံးမိညာကိုရောက်ခဲ့ပြန်ပြီညရောက်ရန်စောင့်မျှော်နေညီမင်းကခြံထဲကိုထွက်လာတယ်ငါးချိန်မြောက်ညရဲ့ရင်ခုန်မှုနဲ့ငါပြောပင်အနောင်ရောက်လာတယ်တနေ့ရရလိုက်တဲ့မှုရနဲ့မှုမွေးလေးကနှာခေါင်းဝါးမှာရှင်နေထိရောက်သွားတယ်မင်းရဲ့အလှကြောင့်ငါဒီနာမခွဲခွာနိုင်အောင်ဟာငါပြောပင်နောက်မှာထွက်လာတဲ့အတန်ကြောင့်ညီမင်းရဲ့နှုတ်မှာကျဉ်လောင်စွာပင်ဟာကနေဖြတ်သွားရတယ်မင်းကလေးတယောက်ရဲ့ရွှင်ကြီးစွာရှင်မျိုးတန်ကြည့်နေမှပင်အရေးမှုံမောဝါးတစ်ခုဟာငါပြောပင်စီအကွယ်မှပေါ်လာတယ်လာရဲ့ရောင်ကွက်ကြားကထိုးကြလာတယ်ဟင်ဒေဝီဆိုတဲ့မင်းမောင်ကြီးကဘာသူထင်လို့လဲဒေဝီပါဒေဝီမင်းဟိုဥစ္စာဟင်းကွယ်မောင်ကြီးကဥစ္စာဆောင်လို့ထင်းနေတုံးလားလို့ထင်ရှားပြပြန်လာတဲ့ရုပ်တွေနဲ့အဝတ်စားတို့ကတနေ့ညကအိမ်မက်ထဲမှာမင်းကလေးဒါကြောင့်ညီမရဲ့နှုတ်မှာဒေဝီလို့ခေါ်ဖြစ်လိုက်ခြင်းဖြစ်ပါတယ်ခြံဘေးမှာအရက်မူးတန်နဲ့တေးသွားမပြီးတန်စင်မကြီးတဲ့တခြင်းကိုအော်ဟစ်ဆိုးလိုက်တန်ကြောင့်ညီမင်းကလှည့်အကြည့်အရိတ်ကပါပျောက်သွားတယ်ခဏကြောင်ရက်နေပြီးမှထူနေရာမှာလှည့်ထွက်ပြီးအိမ်ကလေးစီကိုပြန်လာခဲ့တယ်ညတဝက်ရဲ့အချိန်ကဖိတ်ယူခြင်းခံလိုက်ရလို့ကျန်တဲ့ညတဝက်ကိုသာငိမ့်မင်းအိပ်ရမယ်။မောင်ကြီးဘာဖြစ်လို့ပြန်သွားရလဲ။မနေ့ကညလာမှလားဒေဝီမျောနေမယ်နော်။ပြောလိုက်တဲ့တန်ကပျောက်သွားပြီးတော့အိပ်ရထဲမှာလူးလဲထားလိုက်တယ်။လာရောင်ပူပွေးကဘေးဝင်းကျင်ရဲ့အရာဝတ္ထုများကိုရှင်းလင်းတိကျစွာမြင်ရတယ်။မပြောပဲနာမှာငိမ့်မင်းရှက်နေမိတာကအတော်ကြာနေပြီ။ဖြစ်ခဲ့တဲ့အကြောင်းများနဲ့ဖြစ်လာအောင်မဲ့အကြောင်းတွေကိုလည်းတွေးလိုက်မိတယ်။နှုတ်မဒေဝီမောင်ကြီးမျိုးမခွဲနိုင်လို့ရောက်နေပြီလေမောင်ကြီးရောက်လာလို့ဒေဝီယုံလိုက်ပါပဲမွေးရနေတဲ့အတူအတန်ကိုပါကြားလိုက်ရပြီငါပြောပြနေမှာဝူတော်ဝအရေးကပါပေါ်လာတယ်ဒေဝီဒေဝီမောင်ကြီးညီမင်းကလက်ကမ်းကြိုလိုက်တဲ့ဒေဝီကိုဖတ်လိုက်ပြီတဆိုင်မမတ်ဖြစ်မျက်နှာပြန်လှလှလို့နမ်းလိုက်တယ်ပြီးတော့ဒေဝီပခုံးပေါ်မှာနှစ်ဖက်ဆကျနေတဲ့ပုံပါကိုလင်းမြန်စွာဆွဲယူပြီးတော့နေရာမှာအပြေးထွက်လာခဲ့တယ်။အဲ့နောက်မှာတော့စိတ်ကြီးခဏောင်တူတို့ခြံထဲမှာအိမ်လေးကိုအောင်လိုင်းနဲ့ညီမောင်တို့ကတကားပိတ်တော့ခတ်ပြီးခြံထဲမှာငါပြောပင်ကိုအမြစ်ကပါတူးပြီးတော့ရေမှာမျောပြီးရင်အလုသမားငှားပြီးခိုင်းလိုက်ကြတယ်။ထို့မှစိတ်ကြီးခဏောင်တူမှာရှိရခြံထဲအိမ်ကလေးကိုညီမင်းမရောက်ဖြစ်တာသုံးနှစ်ကြာခဲ့ပြီ။အဲ့ဒီသုံးနှစ်အတွင်းလာပြညတိုင်းညီမင်းကိုအတန်တတန်ကအနှောက်ယှက်ဖြစ်စေခဲ့တယ်။ဒီဝိပဝါပြန်ပေးပါဆိုတဲ့အတန်ဖြစ်ပါတယ်။ကြောင်းပြီးလို့ဘွေးရပြီးရဲ့ထေဒီဝိပဝါပြန်ပေးပါဆိုတဲ့အတန်ကလာပညာတိုင်းမှာကြားရတယ်။ထို့မှုကဘသူမပြုတ်မိမိအမှုပဲ။ဝင်းကိုရဲ့အတေကိုတွမင်းကအယုတ်ဆိုးအကြီးတန်ပေမဲ့လှပချောမောတဲ့မဝင်းသူလိုမင်းကလေးကိုရခဲ့ခြင်းကအစွမ်းထက်တဲ့ပြရစေးကြောင်းလို့ပြောပြတယ်။တငယ်ချင်းများနဲ့စုပြီးနားထောင်ပြီးပြရစေးစွမ်းရင်သူ့တငယ်ချင်းများပေးမယ်လို့ပြောလိုက်တယ်။ဝင်းကွာညီမင်းကိုမင်းလှုပ်ပြီးတော့ငါ့အရင်ပေးလို့ပြောတယ်။ညီမင်းကလည်းငါအတွက်လှုပ်မှာမဟုတ်ဘူးလို့ပြောပြီးတငယ်ချင်းများအတွက်နဲ့စူးစမ်းလို့သောစိတ်ကြောင့်လှုပ်ဖြစ်လိုက်တယ်။လှုပ်ရတဲ့နေ့မှာပတ်ဝန်းကျင်မှာငါးပြည့်ပတ်လည်မှာအမိုက်တပင်ကြီးငယ်မျက်ပင်တော့မရှိရပဲ။ညီပြောင်ပြောင်ချောချောမှာငါပြောပင်လူတရက်ကိုတနေရာမှတူးယူပြီးတော့စိုက်ပြုတ်ရမယ်။ရေလောင်းအမိုက်ပေါင်းရှင်ရမယ်။ငါပြောပင်စိုက်ပြီးသုံးရက်ပြည့်ရင်ငါပြောပင်ကိုမင်းကလေးတယောက်လိုရေးစားစကားပြောရမှာသုံးရချာတစ်ချိန်ပြောရမယ်။ငါပြောပင်မရှင်းတဲ့ရင်ပြန်ဆိုင်ရမယ်။ရေးစားစကားပြောတဲ့ရက်မှာလာစမ်းလားပြေတရရက်ဖြစ်ရင်လိုအပ်တယ်။ငါပြောပင်ကိုရေးစားစကားပြောရင်သုံးရချာ၅ချိန်ပူလင်း၇ချိန်ပြောရမယ်။ဒီလိုပြောရင်ငါပြောပင်မှာမင်းကလေးလိုအရေးပေါ်လာမယ်။ပခုံးမှာခြုံထားတဲ့ပေါ်ပေါ်ကိုရအောင်ယူပြီးထူနေရာမှာလွတ်အောင်ရှောင်ပြေးရမယ်။ဒါကိုမျက်နှာပွင့်ပြရအစားငါပြောဒေဝီပေါ်ပေါ်ပြရအဆောင်လို့ခေါ်တယ်အထုံးမဲ့ပြီးတော့ရှောင်ကျင်ဖို့ကငါပြောပင်ကိုရေးစားစကားပြောလို့အောင်မြင်ခြုံပေါ်ပေါက်တာအရာယူရမယ်ကျန်တဲ့လက်ထီကိုရအပြုတ်မှုမျိုးမပြုတ်လို့ရအောင်လွန်ကဲတဲ့ကျူးလွန်မှုမပြုတ်ရအောင်ပြုတ်ခဲ့မှားရင်းခဲ့ရင်ငါပြောဒေဝီမှရေချားမြေချားထိလိုက်ပြီးပေါ်ပေါက်ကိုပြန်တောင်းတက်တယ်လို့အသက်ကိုလည်းအန္တရာယ်ပြုတ်တတ်တယ်လက်ပြလှသူဒါမှမဟုတ်ငါပြောဒေဝီကိုယ်တိုင်ကနှစ်သက်ရင်အကောင့်ထဲမမြင်ရပဲပေါင်းဖို့ပြီးအိမ်အောင်ပြုမရအောင်ဖြစ်တတ်တယ်။ငါပြောဒေဝီပေါ်ပေါ်ရရင်
ပဝါနဲ့မျက်နှာအတုပ်ပြီးပြောဆိုခြင်းပြုလင်မိမိစကားအောင်မငင်းမပယ်နိုင်အောင်မြင်ပြီးတော့အစွမ်းထက်တယ်။ညီမင်းကလက်တွေဆန့်သက်ခြင်းနဲ့ပီယအဆောင်ကိုတငယ်ချင်းများကိုပေးလိုပြီးလှုပ်ခဲ့ပေမဲ့မပြောဒေဝေကနှစ်သက်မျက်နှုတ်ပြီးတော့ညီမင်းရဲ့နောက်ကို၃နှစ်၃မိုးထိလိုက်နေခြင်းဖြစ်ပါတယ်။ညီမင်းတယောက်မော်လမြိုင်ဘလူးကျွန်းကိုရောက်ပြီးရွှေရီဖြိုးစံဆိုတဲ့မင်းမချောမင်းမလာလေးကိုမြင်တွေ့ပြီးရှင်နေမှာလိုက်လိုက်လဲလဲနှစ်သက်မျက်နှုတ်မိကစူးစမ်းလိုက်ရာအဆင်ပြေချောမွေပြီးတော့နှစ်ဦးသားနားလည်မှုတွေနဲ့ရှေးဘဝခီကိုလက်တွဲဖို့ဆုံးဖြတ်လိုက်တယ်။ရွှေဖြိုးဆန်ရဲ့မိဘတွေကငါးပန်းဆက်လေး၄-၅ဆင်းပိုင်သူတွေဖြစ်ပြီးတော့တားယောက်ကြလေးမရှိကြလို့ငိမ့်မင်းကိုတားပြစ်လက်ခံတယ်။ခတ်နေတာကငါပြောဒီဝီရဲ့ပဝါကိစ္စ။ငိမ့်မင်းကလည်းပဝါကိုယူယုံနေမဟုတ်ဘူး။အဋ္ဌိယအလုံးအချောအလှအရင်နဲ့စုနေတဲ့ဒေဝီကိုဖက်ပွေနန်းဆိုင်ခဲ့တယ်။ငါပြောဒီဝီမှာအသေးဆိုင်ပြီးငိမ့်မင်းနောက်ကိုတကောက်ကောက်လိုက်နေတော့တယ်။မူရုံကိုအလဲလိုက်ခဲ့ဖို့အတိတွေကခေါ်လို့လိုက်သွားရမှာမူရုံကိုရောက်နေတဲ့မော်ပြီးဆရာရွှေမင်းနဲ့တွေ့ပြီးငိမ့်မင်းကသူ့လောက်ခဲ့သမျှဖြစ်နေသမျှတော့ပြောပြရာအဲ့ဒါဆိုရင်ငပြောဒေဝီရဲ့ပဝါကိုပြန်ပေးလိုက်ပြီးရင်ငပြောပင်ကိုအမြစ်ကမှတူပြီးရေမျောလိုက်ညီလေးလှန်ပြစ်လိုက်အဲ့ဒါတွေကိုကိုစားလှုပ်ခိုင်းလိုက်နောက်တစ်ဘာတမ်းမှလည်းမကြောက်အိမ်မက်လည်းမမက်ဘူးဆိုရင်ပြီးပြီအဲ့ဒီကိုသွားလို့ရပြီဟုတ်လားငိမ့်မင်းကမော်ဘီဆရာရွှေမင်းပြောတယ်လို့အွန်လိုင်းနဲ့ညီမောင်တို့လုတ်ခိုင်းလိုက်တယ်။အလုံးကိစ္စတွေပြီးလို့အင်းငိမ့်သွားမှစိတ်ကြီးခဏောင်တူမှခြံထဲကိုတစ်ခေါက်ရောက်ပြီးယခုအွန်လိုင်းနဲ့တစ်ခေါက်ရောက်လာခြင်းဖြစ်ပါတယ်။ခြံထဲမှာအင်းကောင်းကောင်းစောင့်ပြီးရွှေဖြိုးစံနဲ့လက်ထပ်ပြီးတော့ငါးပန်းဆက်လေးမြောင်ကြီးကြက်ရမယ်။တုံတဲတူမြောင်ကြီးကဆက်လေးလိတမန်နဲ့တွဲသမောတွေဝင်ထွက်လို့ရနေတယ်။ခြံရှင်းဖို့အလုတမခေါ်ရမယ်။အိမ်ပုံစံကောင်းကောင်းကိုလက်သမားကောင်ပယံသမားကောင်နဲ့ဆောက်လုပ်ပြီးအိမ်တက်ဆွန်ကျွေအလူဌာနတွေပြုပြီးငပြောဒေဝီနဲ့တို့ပရလောကသားတွေကိုမေတ္တာပို့အမျှဝေမယ်လို့ညီမင်းကအစီအစဉ်ဆွဲထားတယ်။ဤပါညီမင်းဟာဘလို့မဖြစ်လို့ရမှာကရွှေဖြိုးစံနဲ့မင်္ဂလာဆောင်ပြီးမင်္ဂလာဆွန်ကျွေလည်းငပြောဒေဝီကိုလည်းအမျှဝေပါ။ဤပါကွာငါအဲ့ဒါတွေလုပ်ဖို့စိတ်ကူးထားတယ်။မင်းနဲ့ညီမောင်ကသတို့သားရန်လုပ်ပေးကြနော်။ဤလုပ်ပါမယ်။ဖိဆာရရင်ပဝါတထေရဲ့ဂံမီယမင်္ဂလာဆောင်လို့ဖိဆာလေးထည့်ရိုက်ပါလားအောင်းလိုက်မင်းကလေအော်ဟိုကောင်ဝင်းကိုဘယ်ရောက်နေလဲကွာမင်းကပီးအားဆောင်ပေးမယ်ဆိုလို့အဲ့ဒါရရဲ့မော်ရင်မလှလှလေးကိုအရယူမလို့မင်းကပီးအားအဆောင်မပေးတော့မုတ်ဆိုးမှမအေးမော်နေပဲသူခင်ဗျာညားရတာပေါ့ကွာအခုကြီးမြင့်နိုင်မှာငားတိုင်ဖွင့်ထားတယ်အောင်းလိုက်ရဲ့စကားအဆုံးမှာနှစ်ယောက်သားအတန်ထွက်အောင်ရှင်းလိုက်ကြလို့ဘေးကလူများရဲ့ကြည်ချင်းကိုခံလိုက်ရှာပါတော့တယ်။ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေဇလံကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလူမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။